Maybe now I can be out. You know, the cover the Mac one, OS X for my general the MySQL server, which you know install. You know, the general MySQL server, MySQL, SQL servers name. Now we don't want to do MySQL workbench. The cool Mac my general the today general Linux manual install a sheet. Windows manual install a sheet. Mac machine. Binary was to server to install the coup or universal installer pose a new machine. Now server to install the coup that she now you what call it workbench installer to the cushy. So we see that I don't know the server the install to installer so we install that say SMK you know brew don't that home brews and she home brews now don't be the general install down in service or set up the winner general brew don't be the install there general the cop brew don't be installed this or general or Lina and today about the server go to background service in the topic brew resolution general servers go background service in the little winner so the service go general start out time general not solution shop brand more go okay Brunette Toga for simply I don't general the laws MySQL don't move to Brugo general install Brunette Bruce my INSTL install MySQL so general like that's why the magic solution MySQL versions are generally a tip of it a tip tip MySQL the 8.0.26 or general the general tip general the password general the admin go can be set at you know how the installer don't material then the window to the next one material I could demand install like that okay okay that's a general service code general can send you so that was MySQL Brunette brew services list of general or general Brunette don't already install software service in my sheet MySQL and PostgreSQL database general service in Talaba. MySQL is stop in there, PostgreSQL stop in now general run start look like the so that was a brew so we don't SCRVI service start so we don't MySQL so general start up with that that's when to the start of the brew so we don't yes services list so we general get Jimmy solution so the service code general or started and I think general MySQL so we don't minus u root so your general take it okay that's what general login over here now password my password ko general set up lo but password ko set up lo nene program sudo ga general exit lo jay like the MySQL minus u root so general take it when password ko identify lo ALT auto user so we don't general root user XI local host of the ID and DIFIED identified by so we don't identified by the general admin general admin general the main so admin maybe that's all the root password ko general admin no be IDENTI Solomon IDENTI FIED identified by Solomon Mani identified by so your FLUSH flash privilege privilege PRIVLEGS privilege of Solomon PRE I mean oh my privilege Solomon maybe Pia Mali oh Firefox was charged
PRIVLEGS privileges. PIVI. Okay. PR PRIVI LEGS privileges. Okay. PIVI LEGS မှတ်ထားပါမယ်ဒါပြီးကျွန်တော် exit လုပ်လိုက်တယ်ပေါ့နော်ပြီးရင်ကျွန်တော် home ဆန်းကြည့်မယ်ဆိုရင် MySQL -u root ဆိုပြီးကျွန်တော်လုပ်ကြည့်တယ်မရတော့ဘူးဗျာမရတော့ဘူးပေါ့နော်မရတော့ဘူးMySQL -u root -p ကျွန်တော် password ကို admin ကိုဒီမှာတိုက်ရိုက်ထည့်လိုက်လို့ရတယ်ဒီ p နဲ့ admin နဲ့ကြာမှာ space ကတော့မထည့်ရဘူးဗျ ADMIN တိုက်ရိုက်ထည့်လိုက်လို့ရတယ်ပေါ့နော်ကျွန်တော်ဝင်လို့ရတယ်ကျွန်တော်ဒါဆိုလို့ရှိရင်ဒီမှာ p လို့ထားပြီးတော့မှတက်ခေါက်ပြီး ADMIN ရိုက်ထည့်လို့ရပါတယ် exit ဆိုကျွန်တော်လုပ်လိုက်တယ်ပေါ့နော် okay ဒါဆိုရင် MySQL server တော့ကျွန်တော်တို့ service အနေနဲ့ start လုပ်ထားတယ်ကျွန်တော်ပြန်ပိတ်ချင်တယ်ဆိုရင်ပိတ်လို့ရပါတယ်brew ဆိုပြီးတော့မှ services stop MySQL ဆို MySQL service ကိုကျွန်တော် stop လုပ်လိုက်တယ်ပေါ့နော်ခဏဆောင်လိုက်ပါဦး okay PRE brew services လေးဆိုပြီးကျွန်တော်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီ server ရဲ့ဒီ service ကပိတ်နေပြီပေါ့နော် MySQL -u out root ဆိုပြီးတော့မှ -p ဆိုကျွန်တော်ဝင်ကြည့် ADMIN socket မတွေ့တော့ဘူး server ရပ်နေပြီကျွန်တော်ချိန်လို့မရတော့ဘူး MySQL ဆိုတာ client segment ဟို command ဖြစ်တဲ့အတွက်ကျွန်တော်တို့လိုက်ပြီးတော့မှဒါ run လို့ MySQL command ကတော့အလုပ်လုပ်တယ်ပေါ့နော်ဒါပေမဲ့ password down လာမယ်ဒါပေမဲ့ password ချိန်တဲ့ခါမှာချိန်လို့မရတော့ဘူးဒီနောက်လေးမှာနောက်တစ်ခုရှိသေးတယ်ဗျကျွန်တော်တို့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ MySQL service အနေနဲ့သူကအများနဲ့ start လုပ်ပြီးသုံးရနေမှာပေါ့နော်ဆိုတော့အဲ့ဒါကိုမကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုကျွန်တော်တို့သုံးချင်မှ server start လုပ်ချင်တယ်ဆိုရင် MySQL server start ဆိုပြီးတော့မှကျွန်တော်ဒီလိုမျိုး start လုပ်ခိုင်းလိုက်လို့ရတယ်ပေါ့နော်ဒါဆိုရင်သူက MySQL server start လုပ်တယ်ပေါ့နော် MySQL -u out root -p ဆိုကျွန်တော်တောင်းမယ်ဆိုရင် password ရိုက်ထည့်လိုက်လို့ရှိရင်ဒါရတယ်ပေါ့နော်server ပိတ်ချင်တယ်ဆိုရင် MySQL server stop ဆိုပြီးတော့ကျွန်တော်လုပ်လိုက်လို့ရှိရင် server ကိုသူပိတ်သွားပြီဒါပါလဲဆိုကိုစမ်းကျင်တဲ့ချိန်မှာ start လုပ်တယ် stop လုပ်တယ်ဆိုလို့ရတယ် service နဲ့ start လုပ်ထားရင်ကျွန်တော်တို့ဒီ OS ကိုပေါ့နော်start လုပ်ပြီး restart လုပ်ရင်လည်းအများအားဒီ MySQL server က start ဖြစ်နေတယ်ပေါ့နော်ဒါတော့ကျွန်တော် brew လေးနဲ့သုံးပြီးတော့မှ MySQL ကိုကျွန်တော်တို့ဒီ start setup လုပ်တာပေါ့ MySQL server ကို setup လုပ်လိုက်တာရလာပါပြီပေါ့နော်ဒါဖြင့်ကျွန်တော်တို့ဒီမှာ MySQL ရဲ့ဟိုပါပေါ့ MySQL workbench download MySQL workbench ကိုစီးစမ်း download လုပ်မယ်ပေါ့နော်ဘယ်ရောက်သွားပြီလဲဆိုတော့ download MySQL workbench ဆိုတာ link ရှိမှာပေါ့နော်အဲ့ဒီကနေပြီးတော့မှကျွန်တော် Mac OS ကိုကျွန်တော်ရွေးပြီးတော့မှဒီကောင် download လုပ်ရရတယ်ဗျထုံးတဲ့တိုင်းပဲ Oracle ကသူကဒီတောင်းပါဗောနော်ကျွန်တော်က download လုပ်ထားပြီးသားရှိတယ်ပေါ့ရှိတယ်ဆိုတော့download လုပ်ထားပြီးသားဟာကိုပဲကျွန်တော်သုံးအောင်ဘာကြီးတော့ download wait download folder လေးမရှိနေတူပါလေဗျာdownload MySQL workbench ဒီကောင်ရှိတယ်ဗောနော်8.0.26 ကိုဒီကောင်လေးကျွန်တော်စမ်းကြည့်သေးတယ်ပြစောစောကအဆင်မပြေဘူးရန် step တွေများတယ်ဗောနော်အဲ့ဒါကြောင့်ကျွန်တော် brew ကိုပြောင်းသုံးလိုက်တာဖြစ်တယ် version နဲ့တူတူပဲဗောဆိုတော့ဒီကောင်ကိုပဲကျွန်တော်တို့ DMG ကိုပဲ MySQL workbench ကိုကျွန်တော်ဖွင့်လိုက်အောင်ဗောနော်ဒီဘက် click လိုက်ပြီးဖွင့်ပြီးတော့ workbench ဗောနော်ခဏဆောင်းလိုက်ပါဗျာWindows တို့ဟိုမှာတော့နည်းနည်းစင်ကြည့်တယ်ဗျ Linux ဆိုတာပေါ့နော်Mac မှာနည်းနည်းလေးဟိုဒီသူ့ installer ကဒီ official site ကပေးထားတဲ့ installer ကသိပြီးတော့မှဟိုကောင်းတော့ရပါတယ်ဘာဖြစ်လဲဆိုတော့okay ပွင့်လာပြီရောက်ပြီလေဒီကောင် application တွေကို drag လုပ်ပြီးဆွဲထည့်လိုက်ပါဗျရပါပဲပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့က copy ကူးနေတယ်ပေါ့သူ copy ကူးပြီးတော့မှဒါတော့ကျွန်တော်တို့ application ပုံစံနဲ့ဆိုတော့ compile လုပ်ပြီးတခါတည်း release လုပ်ထားပြီးသားဟာပါ application ပုံစံပဲပေါ့နော်အဲ့တော့ဒီ workbench တွေကိုကျွန်တော်တို့ကဖွင့်ပြီးတော့မှ
အလုပ်လုပ်နေမယ်ဆိုရင်လုပ်နေလို့ရပါတယ်ပေါ့နော်ဒါတော့ကျွန်တော် Mac ပုံမှာ Brew နဲ့ MySql server ကို install လုပ်တယ်ပြီးတော့မှကျွန်တော်တို့ဒီ workbench ကိုလည်းကျွန်တော်တို့ဒီမှာအခု install လုပ်နေတဲ့အပိုင်းဖြစ်တယ်ပေါ့တကယ်တော့ copy ကူးပြီးတော့ application တွေကိုထည့်ပေးလိုက်တာပါအဲ့ဒါကိုကျွန်တော်တို့က run လိုက်ရင်တော့ခဏ copy ကူးပြီးကျွန်တော်တို့လုပ်ကြရအောင်ကျွန်တော်နည်းနည်းအရင်တော့ MySql တိတ်မသုံးတော့ဘဲနဲ့ MariaDB ကိုပြောင်းသုံးနေတာကြာပြီပေါ့နော်အခုဒီတန်းကျမှဘာလို့တောင်းလို့သမီးတို့က MySql သုံးတာအသုံးများတော့ရင်းနှီးလာတာပိုကောင်းပါတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီ MySql ကိုပြန်ပြောင်းသုံးပေးလိုက်တာဖြစ်တယ်ပေါ့နော်ဒီတန်းစာပြီးကျွန်တော်တို့ဒီ MySql နဲ့ပဲသွားကြရအောင်command ဖြစ်တဲ့ technology သုံးတာကောင်းပါတယ်တော့တောင်းလိုက်ပါဒီမှာ MySql သုံးမယ်ဆိုကျွန်တော် MariaDB တင်ထားတယ်ဆို MariaDB နဲ့ဆိုတော့တူတူပါပဲဒါပေမဲ့နည်းနည်းပြောစရာဖြစ်လာမှာဆိုလို့ပါကျွန်တော် MySql workbench ဆိုဒီထဲမှာရောက်လာပြီပေါ့နော်အဲဆိုကျွန်တော်တို့ဒါသူ့ click နေပြီးတော့မှဖွင့်ကြည့်ပြီးတော့server ကကျွန်တော်ဒီမှာပိတ်ထားလားမသိဘူးခဏနေပဲကောဒီကောင်က okay လို့ပဲပေါ့ server ပိတ်လိုက်ပြီနဲ့ shut down ပြီးသွားပြီပေါ့နော်ဖွင့်သွားတာ right လားဘာဖြစ်နေတာဒီခဏဆောင်လိုက်အောင်စကားများလိုက်တယ်ကျွန်တော်စာသိချာမဖတ်မိလိုက်ဖြစ်သွားတယ် Okay server ကျွန်တော် start လုပ်ထားရအောင် MySql brew နဲ့ကျွန်တော် start လုပ်လိုက်အောင် brew နဲ့ပေါ့နော် SCR service start MySql ဆိုကျွန်တော် start လုပ်လိုက်တယ်ပေါ့နော်ပြီးတော့မှ MySql -u root -p ဆိုကျွန်တော်ယူတယ် admin admin ယူလိုက်တယ်ဝင်သွားပြီပေါ့နော်ဒါမှဘာဖြစ်တာလဲစောစောတော့ဟိုကမရသေးဘူးကြာကျွန်တော်တို့ဒါဆိုရင် MySql ပြန်ဖွင့်ကြည့်အောင်ဗျာcan be opened because Apple cannot check okay ဒီကောင်ကတားကန်ထိသွားတာဗျတားကန်ထိသွားတာပေါ့နော်ဆိုတော့ကျွန်တော်ဒီထဲမှာပြန်ပြီးတော့မှဖွင့်ပေးရအောင်ကွာဖွင့်ပေးရအောင်ဆိုတော့ security and privacy ကိုကျွန်တော်သွားကြည့်ပြီးတော့မှကျွန်တော်ဒါကိုဖွင့်ပေးရအောင်ဗျာဖွင့်ပေးလိုက်အောင်ပေါ့နော်privacy ဒီမှာသူက enable location service check ကို general actual and identifiable locals ပေါ့နော် open anyway ပေါ့ MySql workbench ဒီမှာတောင်းနေကြ open anyway ပဲ allowsနေ open လုပ်ပြီးလိုက်ပေါ့ဗျာသူဒီမှာတောင်းကန်ထိထားတာဗျာ okay ရတော့ပြီပေါ့နော်တကယ်တော့ဒီ Mac ကတော့ကျွန်တော်ဒါဆိုရင်နောက်တစ်ခါတော့ပြန်ဖွင့်ကြည့်အောင်ပိတ်ပြီးတော့ပေါ့နော်MySql တကောက်ဖွင့်လိုက်ရင်သူရပါတယ်နဲ့ပြောပါတယ်ဖွင့်ပေးထားတယ်ဆိုရင်ပေါ့နော်workbench ဒီမှာဖွင့်နေပြီသူ launch လုပ်နေတာပေါ့နော်ခဏလေးစောင့်ရမယ်ဒီညနောက်ဆို quick လုပ်လိုက် workbench okay ဖွင့်ရပါတော့ဒီကောင်ကဗျာ quick တဲ့ကျွန်တော်ပိတ်ပေးပါပေါ့နော်ပိတ်ရုံနဲ့ဆိုရင်ဒါသူတကယ် processor မသိဘဲနဲ့ MySql workbench ဆိုပြီးကျွန်တော်သွားလိုက်တယ်ဒီကနေချက်ချင်ကနေမပိတ်ပါနဲ့ပေါ့ချက်ချင်ကနေပိတ်ပြန်ဖွင့်ရင်အဆင်မပြေဘူးကျွန်တော်ဒီကနေပြန်ပြီးတော့မှ workbench နဲ့ quick နေလုပ်ပေးပါအောင်ကျွန်တော်ဒါဆိုလို့ရှိရင်ဒါကနာမည်ပြောင်းနေကြ edit connection ဆိုကျွန်တော်လုပ်လိုက်အောင်ဗျာဒါကျွန်တော်အရင်သုံးထားခဲ့တဲ့ဒီ setting ကြံနေလို့ဗျာ MySql ဆိုကျွန်တော်ပေးလိုက်အောင်ပေါ့နော်
general schema general key chain password ကိုကျွန်တော်ဒီမှာ ADMI and admin ဆိုကျွန်တော်ပြလိုက်အောင်ဟိုကျွန်တော်ရင်တော့ MariaDB သုံးနေတော့ ADMI and okay ဘာလို့လဲtest connection ဆိုကျွန်တော်စမ်းကြည့်လို့ရတယ်နော်ADMI and admin ဆိုပြီးတော့မှ save password in key to change ဆိုပြီးတော့မှ okay ဆိုပြီးတော့လိုက်တော့oh sorry user မှားတယ် user name ကကျွန်တော် AD or root ပေါ့နော် root လုပ်ပြီးတော့မှ test connection ဆိုပြီးသွားပြီးတော့မှ ADMI and admin root admin နဲ့လုပ်ပြရမယ်ဗျာ okay test လုပ်ရတယ်ဆိုရင်ကျွန်တော်တို့ close ပြလိုက်ပါဘောနော်ဒါဆို Maria ဒီနာမည် connection name ဆိုကျွန်တော်တို့ဒီ edit connections connection name ကျွန်တော်ပြန်အောင်ဗျာ MySql sorry ကျွန်တော်ဒီမှာ okay နေလိုက်ပါဟိုကျွန်တော်အရင်တော့သုံးထားတဲ့ဒီ setting file ရှိတော့ဒီ MariaDB ပုံစံနဲ့တွားနေအောင်ပေါ့နော်ဒီကနေ့ကအဲ့လောက်ကြီးမရှုပ်ပါဘူးပေါ့နော်ဟိုကျွန်တော်ဒီထက်မှာschema ဆိုတော့ကြည့်ရကျွန်တော် sys out ပါဒီတိုင်းပဲပေါ့နော်ဒီ tables ဒီရှိနေတယ်ပေါ့နော်ဆိုတော့အပိုင်းလေးဖြစ်ပါလေဗျဒါဆိုရင်ကျွန်တော်တို့ဒီပတ်ဝန်းကျင်မှာဒါကျွန်တော်တို့ဒီ Mac ပတ်ဝန်းကျင်မှာလည်းဒီဟို MySql လည်းကျွန်တော်သုံးလို့ရပြီပြီးတော့ MySql Workbench လည်းကျွန်တော်သုံးလို့ရပြီပေါ့နော်တကယ်လို့ကျွန်တော်ဒီမှာ exit လုပ်လိုက်အောင်နော် exit လုပ်လိုက်အောင်ကျွန်တော်ဒီမှာ brew နဲ့ service ကိုပိတ်ထားခြင်းနဲ့ဆိုရင် services stop ဆိုပြီးတော့ MySql service ကိုပိတ်ထားလိုက်ပေါ့နော်ဟို3ခါနေကြမှာကျွန်တော်ဖွင့်လိုက်တောင်းဖို့ဆိုရင် set ထဲမှာ run နေရင်လက်ကလှုပ်ရှုပ်တယ်ပေါ့နော်လေးတယ်ပေါ့နော်MySql server ကိုကျွန်တော်တို့ run လိုက်လေရတယ်ဒီလိုဖွင့်ထားတဲ့ကိစ္စတော့မရှိပါဘူးဟိုလေးမထင်ကျွန်တော်ပိတ်ထားလိုက်တာရပါတယ်ပေါ့နော် brew SCRBIC service list okay ကျွန်တော်တို့ဒီ database ကျွန်တော်တို့အများနဲ့ database တွေမသုံးပိတ်ထားပါတယ်နော်ဟိုတော့ကနေကြမှာဖွင့်သုံးတာများပါတယ် okay ဒီတစ်ခေါက်ကတော့လောက်ပါပဲဗျာ